အားလုံးပဲမင်္ဂလာပါခင်ဗျာပီယဝါဆာ YouTube Channel မှာကြိုဆိုလိုက်ပါတယ်ကျွန်တော်ယခုဖတ်ပြခြင်းတဲ့ဝိထုလေးကတော့ဆရာမင်းလူရေးသားထားတဲ့ဘုံကြီးပါဇက်ဆိုတဲ့ဝိထုတို့လေးဖြစ်ပါတယ်အစီအစဉ်လေးမစခင်ကျွန်တော်ရဲ့ပီယဝါဆာ YouTube Channel လေးကိုလိုက်ရန် Subscribe လုပ်ခဲ့ပြီးတော့ဗီဒီယိုအသစ်လေးတွေတင်တိုင်းသိရှိနိုင်မှုဘေးကခေါင်းနှောင်းလေးကိုနှိပ်ခဲ့ပေးဖို့တောင်းဆိုလိုက်ပါတယ်အစီအစဉ်လေးကိုအတူတူစလိုက်ကြရအောင်မင်းလူဘုံကြီးပါဇက်စာချဆရာတော့ဥလင်ငါပြောတာကြားဘူးတယ်ဥလင်ငါဆိုတာကျုပ်တို့ဖိမ့်ဖိမ့်တုံအောင်ကြောက်ခဲ့ရတဲ့ကိုတော်ပေါ့ကျုပ်တို့တွေမကပါဘူးတကာတကာမတွေလည်းကြောက်ကြရတာပါပဲသူကလိုက်လိုက်လျော်လျော်အာနာပါနာလှုပ်တတ်တာမဟုတ်ဘူးစိတ်မထင်ရင်မထင်သလိုပြောချလိုက်တာတကာတကာမတွေမှလည်းလူလဲလူရသည်အဆူအကျိန်းနဲ့ခံရသည်ဆိုတော့ကျုပ်တို့တော်ကြားရဲရမျက်နှာပူရတယ်သူတို့ကလည်းသူတို့ပဲလူရာကတထောင်မို့ပကဒနာလှုပ်ချင်တာက9000မို့ဆိုတော့ဥလင်ကပါဇက်နဲ့တွေ့ကြရောပေါ့တခါကဥလင်ကရဲ့ကျောင်းမှာရှင်ပြုယဟန်ခံပွဲလုပ်တယ်အလူထမြောက်ပြီးလို့ရေစက်ချတဲ့အချိန်မှာပဲဓာတ်ပုံဆရာနဲ့ဥလင်ကတွေ့တော့တာပါပဲဓာတ်ပုံဆရာတကားကလည်းနည်းနည်းကဲတာတော့အမှန်ပဲအလူတန်းတစ်လျှောက်လုံးမှာရိုက်လိုက်တဲ့ဓာတ်ပုံဆိုတာသူကင်မရာကတစ်ဖြတ်ဖြတ်မီးလင်းနေတာများမိုးရင်းပြန်ရောက်လို့လျှက်စီးလက်နေသလားအောင်မိရတယ်။ရှင်လောင်းလဲတဲ့အချိန်ကျွေးမွေးတဲ့အချိန်ရိုက်တာကထားတော့ရေစားချတရားဟောတဲ့အချိန်မှာပါသူကလက်စွမ်းပြနေပြန်တာ우အမတ်တရားဖြစ်အောင်တပုံနှစ်ပုံကိစ္စမရှိအခုတော့ဖလင်ဘလောက်ပေါနေတယ်မဆိုနိုင်ဘူးဟိုတောင်းကလဲရိုက်လိုက်ဒီတောင်းကလဲရိုက်လိုက်တရားနာနေတဲ့လူတွေကြားတဲ့ဝင်ရိုက်ရင်တချို့လူတွေကိုခလုတ်တိုက်မိလို့တိုက်မိဥလင်ကလည်းတရားဟောနေတုန်းဆိုတော့ဘာမှတော့မပြောဘူးတစ်ချက်တစ်ချက်လှည့်ကြည့်တာတော့တွေ့ရတယ်ထိုတကားကတော့ဘာမှမသိဘူးရေစက်ချပြီးလို့ဥလင်ကအလူရှင်တွေကိုအလာပါတက်လာပါစကားပြောနေတုန်းဓာတ်ပုံဆရာကအလူရှင်တွေရှေ့ကကွယ်ရက်ပြီးဥလင်ကိုအနီးကဓာတ်ပုံတွေရိုက်မယ်လဲလို့ရောဟေ့တကားကျုပ်ကဖုံးကြီးပြနော်ရုပ်ရှင်မင်းသားမဟုတ်ဘူးလို့ပက်ခနဲ့ပြောလိုက်တာဓာတ်ပုံဆရာလည်းကြောက်ကြောက်လန့်လန့်ရောင်ရောင်ကန်းကန်းနဲ့ sorry ပါဖယားလို့ပြောပြီးတချိုးတဲ့လစ်ပြေးတော့တာပေါ့ဆရာတော်ဥလင်ငါကသူ့ကျောင်းမှာအလူလို့ရင်အတန်ချဲဆက်နဲ့တခြင်းဖွင့်တာတို့အငိမ့်နေဆိုင်ဝိုင်းနေထဲ့တာတို့မကြိုက်ဘူးကျောင်းမှာလာလို့တဲ့အလူတစ်ခုအကြောင်းတတိယသေးတယ်အလူရှင်ကဥလင်ငါရဲ့တပည့်တစ်ယောက်ပဲသူကအလူမှာဆိုင်ဝိုင်းထဲ့ပြရစေလို့မရေတရေလျှောက်တော့ဥလင်ငါကတခွန်းနဲ့ပဲကျုပ်ပွဲကန်ထရိုင်မဟုတ်ဘူးတဲ့အဲ့ဒီတကလည်းနောက်ထပ်မလျှောက်ရဲတော့တာနဲ့ကျုပ်ကိုလာပြီးအပူကတ်တယ်ဆရာတော်ကိုပြောပေးပါဦးပေါ့အဲ့ဒီအချိန်မှာကျုပ်ကဝါကလေးလေးနည်းနည်းရလာတွက်တွက်လက်လက်ထထမြမြရှိလို့ဆိုပြီးဥလင်ငါကလည်းနည်းနည်းအေးပေးထားတဲ့သူဆိုတော့အားကိုးရှာတာပေါ့လေကျုပ်လည်းကြားထဲမှာအခက်တွေ့တာပေါ့ဒီကိစ္စဥလင်ငါကိုဘလို့မှရှောက်လို့ရမှာမဟုတ်ဘူးဆိုတာသိတယ်ထပ်ပြောရင်လဲကျုပ်ပါအဆူအကျိန်းခံရမှာတစ်ဖက်ကကြည်ပြန်တော့လဲအဲ့ဒီတကာကကြောင်းအတွက်အတော်ရရရရလှူထားတဲ့ပုံကိုဖြစ်နေတယ်သူလဲသူ့အလူကိုခန်းခန်းနာနာလေးလှုပ်ချင်ရှာမှာပေါ့လေဒီတော့ကျုပ်လဲနောက်မှစူရင်ကျင်းရင်လဲခံလိုက်တော့မယ်ဆိုပြီးအစီအစဉ်တစ်ခုလုပ်လိုက်ရတယ်အလူကိုကျောင်းဝင်းထဲမှာလှုပ်ခိုင်းပြီးဆိုင်ဝိုင်းကိုတော့ကျောင်းပြင်ကကွက်လက်ထဲမှာထားခိုင်းလိုက်တယ်ဆရာတော်စကားလဲပယ်ရှားရမရောက်အောင်အလူရှင်လဲကျေနပ်အောင်ဝင်းနီးလို့လှုပ်လိုက်ရတာပဲအလူလုံးနေတဲ့ခိုင်မှာဟိုတကာကတော့သူ့လူပါပြေလို့တပြုံးပြုံးတပြော်ပြော်ပေါ့ကျုံမှာတော့ရင်တထိတ်ထိတ်နဲ့ဆရာတော်များဘာပြောလိုက်မလဲလို့စိုးရိမ်လိုက်တာတော်ပါသေးရဲ့မျက်နှာထားတင်းတင်းကြီးနဲ့တစ်ချက်လှမ်းကြည့်တာကလွယ်လို့ဘာမှမိန်တော်မမူပေလို့တာပေါ့ဗျာကျုပ်တို့ကအဲ့ဒီလိုဆရာတော်မျိုးလက်အောက်နေလာခဲ့ရတာဆိုတော့အရက်စကားနဲ့ပြောရရင်အပိုးကျိုးခဲ့တယ်ဆိုရပေလိမ့်မယ်ဥလင်ကအเจ้าမှာစာတင်သားဖြစ်နေရတာလွယ်တယ်များမှတ်နေသလားခတ်ချောင်ချောင်နေရစားရမယ်မှတ်လို့ဝင်လာတဲ့သူဆိုရင်၃-၄ရက်လောက်နဲ့လူထွက်ပြီးပြေးမှာအမှန်ပဲစာတင်သားတွေရဲ့တနေ့တာအချိန်စရာကိုကြည့်အောင်မနက်9နာရီထဖျားရှစ်ခိုးအယုံစွန်းစာ6နာရီ8နာရီအထိမနက်ပိုင်းစာဝါတက်ပြီးရင်ရေချိုးစွန်းကန်ထွက်17နာရီထမင်းစာ12နာရီ1နာရီအထိနားနေကျင်းဆက်
တနာရီ၄နာရီအထိနေ့လယ်စာဝါကျက်စာကျက်၄နာရီ၆နာရီအထိရေချိုးစင်းညံလျှောက်၆နာရီ၉နာရီအထိညာပိုင်းစာဝါတက်စာကျက်ညာ၉နာရီဖျားရှစ်ခိုးကျင်းဆက်ဖို့အိယာဝင်ဥပုံနေ့တိုင်းကျောင်းတန့်ရှင်ရေးလို့တနင်္ဂနွေမနက်၄နာရီထအာယုံဆုံးခန့်ထွက်တပတ်စာတင်ထားတဲ့စာတွေနှုတ်တိုက်အာကုန်ပြန်ကိုင်းစိတ်လေလင်းမှုအချိန်မရအောင်ဘလောက်အကွက်စစ်စစ်စီစဉ်ထားတယ်ဆိုတာတွေ့ပြီးမဟုတ်လားကျောင်းထဲမှာနေတာထိုင်တာစားတာတောက်တာကလမ်းလျှောက်တာသင်ငန်းယုံတာကအစစီးနဲ့ကန်းနဲ့ဖြစ်အောင်အစဉ်ကြက်မှတ်နေတာကလားမနက်စွန်ကန်ထွက်ခန်းဤသင်ငန်းယုံပြီဆိုရင်ဆရာတော်ဦးလင်ကရှေ့မှာတန်းစီရက်ကြရတယ်ဦးလင်ကတပားချင်းတေးသေးချာချာလိုက်စစ်ဆေးနေတာများဟိုကိုတော်ကသင်ငန်းယုံနာရွယ်ဆောင်နေတယ်ဒီကိုတော်ကသင်းမိုင်ဝိတ္တာတူလွန်းနေ။ဟိုဘက်ကကိုတော်ကတော့ခြေမျက်စိဖုံးနေပြီ။စသည်ဖြင့်ပေါ့။ဦးလင်ကားကမကြာခဏမိန်လေးရှိတယ်။ကိုတော်တို့ကိုတကတကမတွေကသူတို့စားမဲ့ထမင်းဟင်းတွေကဖယ်ပြီးဥဥဖျားဖျားလောင်းလူတာနည်းနည်းရရစေတနာတရားတရားမဟုတ်ဘူး။ဒီတော့ကိုကလည်းလူကြည်ညိုအောင်တိတ်ခါရှိရှိတေတေဝဝနေတတ်ထိုင်တတ်ရမယ်။တချို့ကိုတော်တွေကစွန့်ငံ့ကြွားတဲ့အခါသင်ငန်းအဟောင်းအနွမ်းအစုပ်ကိုပဲယုံကျင်ကြတယ်။ဘာကြောင့်လဲဆိုတော့စွန်းကန်ထွက်တယ်ဆိုတာကနေပူရင်ချွေးတဆွဲဆွဲမဟုတ်လား။အိမ်ကျူအိမ်ကြားဝင်ရရှွန့်ပွက်ထဲသွားရတော့စုံမှာပြဲမှာရှွန့်စင်မှာစိုးကြတာကူ။သင်ငန်းအကောင်းကိုအလူသွားမှဝစ်ချင်ကြတာ။အဲ့ဒါနဲ့ပတ်သက်ပြီးဦးလင်ကာကជីကြီးကြဲကြဲလူမှအလူလို့ထင်နေကြသလား။နေစဉ်နေတိုင်းဝင်းမပြတ်စွန်းလောင်းလူတာကောအလူမဟုတ်ဘူးလား။သူတို့ဟာနေတိုင်းအလူလုံနေကြတဲ့လူတွေမဟုတ်လားလို့ဆိုတယ်။စွန်းငံ့ကြွားတဲ့အခါဟောင်းနွမ်းဆုပ်ပြက်နေတဲ့သင်္ကန်းဆိုရင်အကြည်ညိုပြက်เสียရဖြစ်မယ်။တကာတကမတွေကိုမလေးမစားလို့ရကြမယ်ဆိုပြီးခက်လက်လက်သင်္ကန်းတွေကိုတတ်တတ်ရရယုံခိုင်းတယ်။ကိုတော်တို့ကဗာတိလေဖုံးကြီးမှအနမ်းရှိတယ်ကွ။ဦးလင်ကာကပြောသေးတယ်။ကျုပ်တို့လည်းအစတော့အမတ်တမဲပဲ။သူပြောမှသတိထားမိတော့တယ်။ဟုတ်တော့လေအဟုတ်သားဗျ။ကျုပ်တို့ဖုံကြီးဆိုတာလူတွေအင်းကြီးအဝေစားခဏခဏလဲတယ်လို့လဲလို့ရတာမဟုတ်ဘူး။ဒါပြင်သင်ငန်းဆိုတာလဲပစိုးလို့ပပလျက်လျက်တေးသေးကွေးကွေးမဟုတ်ဘူး။အသားကခပ်ပိန်ပိန်အနားတွေမှာထပ်ခေါက်ပြီးချုပ်ထားတာရှိသေးတယ်။ဖြန့်လိုက်ရင်အညာဆောင်တစ်ထည်စာလောက်ရှိတာကိုတင်းပိုင်နဲ့ဧကတိနှစ်ခုပေါင်းလိုက်တော့ဆောင်တစ်ထည်ကိုပတ်ပြီးဆောင်တစ်ထည်ကိုခြုံထားရတယ်လို့ဖြစ်မနေပေဘူးလား။ဒီတော့ဖုံကြီးတွေကများသောအဖြစ်ချွေးတဆူဆူရှိတတ်တာပေါ့ဗျာတခါဒီလောက်ကြီးတဲ့သင်္ကန်းတွေကိုမကြာခဏလျှော်ဖို့ဆိုတာကလည်းမလွယ်ပေဘူးဆက်ပြမတက်နိုင်တာအချိန်မရတာကတကြောင်းတော်တော်နဲ့ခြောက်ဖို့ဆိုတာကမလွယ်တာကတကြောင်းကြောင့်ဝစ်ထားတဲ့သင်္ကန်းကိုဝစ်ထားတဲ့သင်္ကန်းကိုချွေးခြောက်အောင်တွေ့အောင်လွှားယုံထားရတယ်နေနဲ့လေနဲ့လျှော်တဲ့သဘောပေါ့တထဲကိုလွှားထားတထဲကိုဝစ်နောက်တနေ့ကျတော့ဝစ်ထားတာကိုလွှားပြီးလွှားထားတာပြန်ဝတ်တန်တရာလဲနေတာပေါ့ချွေးဆိုတာမျိုးကလည်းခြောက်သွားပြီမဲ့အနံ့ကတော့ကြံခဲ့တယ်မဟုတ်လားတင်ငန်းဟောင်းကိုပြန်ယုံရတဲ့အခါအဲ့ဒီချွေးနဲ့နောက်ထပ်ထွက်တဲ့ချွေးသစ်ပေါင်းပြီးထွက်လာတဲ့အနံ့ဟာဖုံးကြီးနံ့ပဲကွာလို့ဦးလင်ကာကတရုတ်ခွဲပြလေးရဲ့ဟုတ်လဲဟုတ်ပါမိုးခများဆိုရင်တင်ငန်းကထိုင်းနေတော့ပူတိတာတယ်ကျုပ်တို့ဖုံကြီးဆိုတာကလည်းလူတွေလိုကိုလိန်ပောင်တာတို့ကိုနန်းပြောက်စေးတို့လိန်လို့ဖျန်းလို့ဖြစ်တာမှမဟုတ်ပဲကိုဒါကြောင့်တင်ငန်းတွေကိုတတ်နိုင်သမျှတန်တန်ရှင်းရှင်းထား3-4ရက်တခါလောက်လျှော်ကြရတယ်တင်ငန်းဆိုလို့ပြောစရာတခုသတိရလာပြန်ပြီတကယ်တော့တင်ငန်းဆိုတာဖုံကြီးတွေသာဝေးရတာယုံရတာဖြစ်ပေမဲ့လူတွေကဝယ်ပြီးကတ်ရတာမဟုတ်လားတင်ငန်းအကြောင်းကိုဖုံကြီးကနားလေတယ်တို့ပေမဲ့ကိုကသွားဝယ်ရလေးမရှိဘူးလူတွေကတော့သင်ငန်းအကြောင်းဘာမှမသိဘူးဒါပေမဲ့ဖုံးကြီးကပ်ဖို့သွားဝယ်ရတယ်အဲ့ဒီအချက်ကိုအခွင့်ကောင်းယူပြီးဝိသမလောဘသားတွေကအမျက်ထုတ်ကြတယ်ဘလို့လဲဆိုတော့ကတချို့ကသင်ငန်းကိုချုပ်တဲ့အခါဝင်းနီးနဲ့အညီမချုပ်ဘူးချုပ်ရိုးကွက်တင်ပါရင်ပြီးရောဆိုပြီးဖြစ်တယ်လို့ချုပ်ထားတတ်ကြတယ်တချို့ကကြတော့တိုက်ဆွေးပိတ်အပေါ်စားတွေကိုဈေးချောင်ချောင်နဲ့ဝယ်စေစုကောကမိဘူးတိုက်ကြာကြာနာနာခောက်ပြီးပလတ်စတစ်အိတ်ထဲထက်ဂတ်ထုဘူးတွေပါရင်နဲ့ဆိုတော့တကာတကမတွေကလည်းအကောင်းစားမှတ်ပြီးဝယ်ယူကြတာပေါ့
အဲ့ဒီသင်္ကန်းမျိုးကတစ်ခါလျှော်လိုက်တာနဲ့ဆေးတွေကွက်ပြီးမွဲချောက်ချောက်ဖြစ်သွားသုံးလေးကလျှော်ပြီးရင်ရှိပြီးဆုတ်ပြဲကုန်ရောတန်ကားတော်တိုင်းတညီတညွတ်ထဲနှစ်သက်လက်ခံကြတာကတော့ပြည်သူပိုင်ဆက်ယုံကထုတ်တဲ့ရတစိတ်သင်္ကန်းပါပဲဆေးရောင်ခိုင်နဲ့ကြာရှည်ခိုင်နဲ့ပော့ပါတယ်တခုရှိရာကရတစိတ်သင်္ကန်းကိုလိုတလောက်အလွယ်တကူဝယ်လို့မရတာပဲအပြင်မှာကြတော့လဲဈေးကြီးတယ်တချို့တကာတကမတွေကဈေးကြီးရင်ကြီးပါစေဆိုပြီးဝယ်လူပြန်တော့လဲတခါတလေအတုနဲ့မိတတ်သေးတယ်အတုလုတဲ့လူတွေကလည်းတော်ပဖောင်းကြွအသားတစိတ်တွေပါရင်နဲ့တတ်တတ်ရရလုကြတာပဲဒါ့အပြင်ဖုံးကြီးဆောင်ထီးအရွက်ကိုစက်ကူနဲ့လုပြီးအယောင်တင်စီတုတ်ထားတာကရှိသေးမိုးရွာတဲ့တခါလောက်ဆောင်းပြီးတယ်ဆိုရင်ပဲပျော့ဖတ်ကုန်တော့တာပေါ့အိမ်တဲလဲအာကုသူကြီးတာပါလားနော်လူရတဲ့သူတွေမှာလဲငွေကုံရကြိုးမနှက်အလူခံပုပ်ကူမှာလဲစိတ်အနှောက်ရှက်ဖြစ်ရသူတို့မို့ငရဲမကြောက်ပါမကြောက်လှရဲပလီတယ်ဗျာဒါကြောင့်လဲတိတ်ခါရှိတဲ့သင်္ကန်းတိုက်ကြီးတွေကဝင်းနီးတို့နဲ့အညီထုတ်လုထားပါသည်လို့အာမခံပြီးရောင်းနေကြရတာပဲဒီလိုတမအာဇီဝနဲ့လှုပ်တဲ့လူမျိုးတွေရှိပေလို့တော်သေးတာပေါ့ဒီနေရာမှာသင်္ကန်းကတ်လူချင်းနဲ့ပတ်သက်ပြီးနည်းနည်းတော့ပြောကျင်သေးသည်ဗျာလူတွေနားလဲထားတာကဝါဇူသင်္ကန်းဆိုရင်ဝါဇူလာပြေနေမတိုင်ခင်ကတ်ရမယ်ကထိန်ကသတင်းကျိုးလာပြေကျော်တရက်ကနေတစောင်မုံလာပြေနေအထိအတွင်းမှာကတ်ရမယ်ဒီလိုကိုသင်္ကန်းကတ်လူရခြင်းရဲ့အကြောင်းရင်းတွေကယဟန်တပါးဟာဝါဝင်ပြီးဆိုတာနဲ့ရောက်ရအရက်ကအကြောင်းသင်္ကန်းတစ်ခုမှာဝါဆိုရတယ်ဝါရင်းကာလမှာအရက်တပါးကိုပြောင်းရွှေ့လို့လည်းမရဘူးဝါရင်းဆိုတာလဲမိုးဥရုကာလဆိုတော့မိုးဆိုရင်လဲဖို့ဝါရင်းမှာဝတ်ဖို့သင်္ကန်းလိုလာပြီအဲ့ဒီအတွက်ကတ်လူတဲ့သင်္ကန်းကိုဝါဆိုသင်္ကန်းလို့ခေါ်တယ်ကထိန်သင်္ကန်းကြတော့ဝါရင်းတစ်ခုလုံးဝါဆိုခဲ့ကြရတဲ့ယဟန်းနေဟာတည်င်းကျွတ်တဲ့အခါလိုရာခရီးကိုကြွားကြမယ်ပြီးတော့မိုးရင်းတစ်ခုလုံးဝတ်ထားတဲ့သင်္ကန်းတွေကမိုးတန်လေတန်ကြောင့်ဟောင်းနှွမ်းဆုပ်ပြဲနေပြီဒါကြောင့်ကထိန်သင်္ကန်းကတ်လူကြရတယ်သင်္ကန်းနဲ့ပတ်သက်ပြီးလူတွေမှာအစွဲတစ်ခုရှိရယ်သင်္ကန်းကတ်လူရာမှာတတ်မှတ်ထားတဲ့လာပြေးနေအတွင်းအချိန်မီကတ်နိုင်မှကုသိုလ်ရတယ်လို့ထင်တတ်ကြတာပဲတကယ်တော့အခုလိုအချိန်ကာလတတ်မှတ်ပေးထားရတဲ့အကြောင်းရင်းကအမှန်တကယ်လူအပ်နေတဲ့အချိန်မှာလူတွေအနေနဲ့လူတန်းမှုတတိယအောင်နှိုးဆော်တဲ့သဘောပါပဲတတ်မှတ်ကာလကျော်ရင်လူလို့မရတော့ဘူးလေလို့တော့ပညာချက်မရှိပါဘူးလူတွေဆိုတာကောင်းမှုကုသိုလ်ပြုတာပဲဗျဘယ်ချိန်လူလူဘယ်တော့လူလူကုသိုလ်ရတာကြီးပါပဲတချို့အလူရှင်တွေကဒါကိုကောင်းကောင်းသဘောမပေါက်ဘူးတမတ်ချိန်တွင်မဖြစ်မနေလူနိုင်အောင်အပင်ပန်းခံစူးစားကြရတယ်သင်္ကန်းတွေကလည်းခါတော်မီဈေးတက်နေပြီတချို့ကတော့ကထိန်ကာလအတွင်းမှာလူခြင်းပေမဲ့ငွေကြေးမပြည့်စုံလို့မလူနိုင်ဘူးအစဉ်ပြေတဲ့အချိန်ကျတော့တစောင်မုံလားပြည့်ကျော်သွားလို့မလူပြတ်တော့ဘူးတကယ်တမ်းကတော့တမတ်ကာလလွန်သွားပြီမဲ့လေအရန်သင်္ကန်းအဖြစ်လူလို့ရပါတယ်တခုပဲရှိတာကကထိန်သင်္ကန်းဟာအလူခံယဟန်းနေအတွက်အထူးခွင့်ရရနိုင်တဲ့အကြောင်းပဲအဲ့ဒါတွေကတော့ကထိန်ခင်းတဲ့တန်ကားတော်တပါးဟာပင်းဖိတ်ထားတဲ့တကားတဦးထံအထက်ဆရာတော်ကြီးစီမှာခွင့်မပန်ပဲသွာလာနိုင်တယ်အရစကားနဲ့တာမန်ပင်းဖိတ်တဲ့ဆုံးကိုဖုံးပေးတော်လဲအဘတ်မသိနိုင်ဘူးရှားသမျှတော့သင်္ကန်းစသည်တို့ကိုအဋိဌံမတင်ပဲထားနိုင်နဲ့ကျောင်းတိုက်အတွင်ရလာသမျှတန်ကြီးကသင်္ကန်းများကိုတိမ့်စီထားနိုင်နဲ့ဒါကြောင့်လဲဖုံကြီးစုတုံးတစောင်မုံလို့အဆိုရှိတာပဲစူတယ်ဆိုတာကစူစူပူပူလောက်တာကိုပြောတာမဟုတ်ဘူးသူ့ဖြိုးတာကိုဆိုလိုတာအလူတွေကလည်းတဲပေါ်တကူပြစနေတနင်္ဂနွေနေ့တိုင်းဥပုံနေ့တိုင်းလို့အလူတွေရှိတတ်တယ်အဲ့ဒီကာလဟာကျောင်းနိုင်ဆရာတော်ကြီးတွေတိုက်အုပ်ဆရာကြီးတွေကလည်းအထိုက်အလျောက်တော့လွတ်လပ်ခွင့်ပေးကြပါတယ်။ကျောင်းမှာအလူရှိတဲ့အခါဆိုင်းဝိုင်းလေးအငိမ့်လေးရုပ်ရှင်လေးဗီဒီယိုကလေးကလည်းပါတတ်တယ်မဟုတ်လား။အမှန်တော့ဖုံကြီးဆိုတာပွဲမကြည့်ရဘူးဗျ။ထို့ပေမဲ့တချို့ကတော့ဇက်ပွဲဆိုတာနီးပတ်တွေကိုကပြတာဖြစ်တဲ့အတွက်ကြီးထိုက်တယ်ဆိုပြီးခွင့်ပြုခဲ့ကြသေးတာပဲလေ။ကဲဖုံကြီးများတယ်လီဗေးရှင်းကိုကြည့်တင်သလားတဲ့။ဒါတော့ပြောရခက်သားကလားတယ်လီဗေးရှင်းဆိုတာကဖျော်ပြမှုတစ်ခုတည်းမဟုတ်ဘူးတည်တင်တည်ထိုက်တဲ့သတင်းတွေဗဟုသုတဖြစ်စရာတွေလည်းပါသေးတာကို
အဲနိုင်ငံသားဇလန်းနေထဲမှာတခါတခါကိုယ့်ရုပ်ကာယတွေပါလာလဲရှိတော့ရှိတာပေါ့ဒီတော့ကြည်တင်ကြည်ထိုက်တာလေးတွေရွေးကြည့်ရင်အပတ်မသိမ့်ဘူးထင်တာပဲပြသမြအကုန်ကြည့်မယ်ဆိုရင်တော့အင်းခတ်တာကမြက်စွာဖျားရှင်လက်ထက်ကတယ်လီဗေးရှင်းဆိုတာကလည်းမပေါ်သေးတော့အဲ့ဒါနဲ့ပတ်သက်လို့ပညာမှုကမရှိခဲ့ပေဘူးပေါ့ကျုပ်လည်းတယ်လီဗေးရှင်းကိုကြည့်တော့ကြည့်ဘူးပါတယ်မနှက်စွန်းကန်ထွက်တဲ့အချိန်နဲ့မြားဝတီရုံမြင့်တန်ကြားပြတဲ့အချိန်ကအန်ကိုက်ပဲကိုဒီတော့စွန်းခွက်သွားထဲ့နေတော့အိမ်ရှိကမ်းမှာထိုင်ဆောင်ရင်တစ်စိတ်တစ်ဆောင်ကြည့်ဘူးပါရဲ့တခါတခါပြနေတဲ့အစီအစဉ်ကစိတ်ဝင်စားစရာကောင်းနေတော့ကျုပ်ကစွန်းခံမှုရောက်သွားရောဒီခါမှာအမေလှုပ်တဲ့လူကဟဲ့တမီးကြီးဖုံဖုံစွန်းခံကြွလာတယ်လို့တီဗီကနေမျက်နှာမလွယ်ပဲလှမ်းပြောတမီးကြီးကတခါညီမလေးစွန်းဟင်းခွက်သွားယူကြလို့တောင်းဝင်လွဲ့ညီမကအမေမမသွားယူပါလားခါတိုင်းမမပဲစွန်းလောင်းနေကြပဲဟာဆိုပြီးတွက်ကတ်နေကြတော့အဖေလှုပ်သူကဒေါသဖြစ်ပြီးထကျင်းရောဖြည်းဖြည်းပေါ့တခါကြီးဟာရပါတယ်လို့ကျုပ်ကပြောရတယ်ကျုပ်လည်းပြနေတဲ့အစီအစဉ်ကိုနည်းနည်းစိတ်ဝင်စားပြီးကြည်ကျင်ခြင်းဖြစ်သွားတာကိုပြနေတာကတန်တိတီတာဆိုတဲ့ဆက်အနောယထာတို့ရှင်အရဟံတို့အကြောင်းဆိုတော့စိတ်ဝင်စားမိတာပေါ့တယ်လီဗေးရှင်းကိုကျုပ်တေးတေးချာချာအစာအဆုံးကြည့်ဘူးတာကတော့တကာကြီးဥတုခရဲ့ကျေးဇူးကြောင့်ပဲဥတုခရိုက်တဲ့ယဟန်စားရသောဆွန်တနတ်ဆိုတဲ့ဇလန်းကတယ်လူပြောများတာပဲပထမတစ်ခါပြတော့ကကြည်လိုက်ရတဲ့လူတွေကြုတ်စီလာပြီးဇလန်းအကြောင်းပြောကြမေးကြမြန်းကြပေါ့နောက်ထပ်တစ်ခါထပ်ပြတဲ့အခါကျတော့ဘုံကြီးလောကမှာတော့ဒီစကားမှမကြည့်ဘူးရင်ခင်မမိတယ်လို့ဖြစ်လာတော့တာကိုဘုံကြီးတွေစုမိတဲ့အခါအဲ့ဒီအကြောင်းပြောကြဆိုကြဆွေးနွေးကြရောမကြည့်ရသေးတဲ့ကိုတော်တွေကဗဇက်အဟောင်းသားနဲ့ဖေးကနားထောင်ရုံတက်တက်ဖြစ်လာတယ်ဒီတော့မဖြစ်ချေပါဘူးဆိုပြီးတကာရင်တယောက်ကိုအပူကက်ရတယ်။ကံကောင်းကျင်တော့အဲ့ဒီဇကာဒုတိယတစ်ခါပြတော့ငါကူးယူထားလို့သူ့မှာရှိပါတဲ့။ဒါနဲ့တရက်တော့အဲ့ဒီတကာရင်သွားပြီးကြည့်လိုက်ရတယ်။အိမ်ပြောမယ်ဆိုလဲပြောလောက်ဆရာပဲပြီကိုအင်မတန်ယူရချက်ကောင်းမွန်တဲ့ဇကာပါပဲ။ပူတုခါကိုလည်းကျေးဇူးတင်ချီးမွမ်းထိုက်ပါတယ်။အဲ့ဒီဇကာကြောင့်လူတွေကယဟန်းတွေကိုပို့ပြီးကြည်ညိုလေးစားရကောင်းမှန်းတည်လာကြတယ်။အဲဖုံးကြီးတွေအနေနဲ့လဲလူကြည်ညိုအောင်နေတတ်ထိုင်တတ်ရမယ်ဆိုတာတတိပြုမိစေတယ်။ဟောဗျာကထိန်အကြောင်းပြောရင်းရနေဘနဲ့ဘနဲ့တယ်လီဗေးရှင်းအကြောင်းရောက်သွားမှမသိပါဘူး။အဲ့ဒါပြောတာပေါ့ဖုံးကြီးပါဇက်ဆိုတာဗရိတ်ရှိတာမဟုတ်ဘူးလို့ဖုံးကြီးဆိုတာဒီလိုပဲဗျလူတွေလိုမိသားစုနဲ့ဝိုင်းဖွဲ့စကားပြောတာလို့မိတ်ဆွေတင်ကဟရီနဲ့လက်ဖက်ရည်ဆိုင်ထိုင်စကားပြောတာတို့လောက်ခွင့်မရတော့ကြုံကြိုက်လို့စကားပြောဖို့ရပြီဆိုတာနဲ့စိတ်ကူးမိသမျှရှောက်ပြောချရတာပဲတခါတခါတော့ခွာကြကြရီအောင်ဖြစ်ရတယ်ကျုပ်တို့စာတင်သားဘဝကတခါကြုံမှုတယ်အာတုပရက်လဲစွန်ကြွေးဖိတ်ထားတာရှိတယ်ဆရာတော်ဦးလင်ကကသူ့မယ်တော်ကြီးနေမကောင်းလို့ရွာကိုခဏပြန်ကြွသွားတယ်ဒီတော့လက်ထောက်ကိုတော်တပါးကဦးဆောင်ပြီးစွန်စားကြွကြတယ်ကျုပ်ကတော့ပဇင်းလေးဆိုတော့နောက်လိုက်ဖြစ်ပါသွားတာပေါ့အဲ့ဒီလက်ထောက်ကိုတော်ကလည်းတရားမဟောတာကကြာလို့အခွင့်အရေးရခိုက်အာရပါရဟောမယ်လို့အားခဲထားတာထင်ပါရဲ့ရေစက်ချတရားကိုဟောလိုက်တာရေစက်ခွက်ကုံလို့လည်းမပြီးနိုင်လို့အောက်ခံခွက်ထဲကရေကိုရေစက်ခွက်ထဲပြန်ထည့်ရတာပေါ့အလူရှင်မိန်းမကြီးခမရလဲကိုဘသူရေအမြအမြအမြလို့អော်ပြီးထုံးပွဲချငိုကျင်လာပြီဖြစ်ပေမဲ့တရားကမချနိုင်သေးလို့အောင့်ထားရရှာတယ်ပြောရင်းဆိုရင်ကြုတ်တဲ့စကားကြောရှည်သွားမိပြန်ပြီထူးပါဦးပြောလက်စနဲ့ပြောရတော့မှာပဲကြုတ်စိတ်ထဲမတင်မကြဖြစ်နေတာလေးတစ်ခုရှိတဲ့ဗျလက်ပတ်နာဤကိစ္စပေါ့တန်ဃာတော်တွေဟာလက်ပတ်နာဤပတ်ခွင့်မရှိဘူးလေတန်ဃာတော်လဝိယရဏမဝိယဆိုတဲ့ပညာချက်ထဲမှာလက်ပတ်နာဤရောပါသွားခဲ့တာပဲတကယ်တော့လက်ပတ်နာရီဆိုတာအလားအပအစင်တန်းစာပစ္စည်းမဟုတ်ဘူးအချိန်နာရီတည်ရဖို့အတွက်အတုံးဝင်နဲ့မရှိမဖြစ်လိုအပ်တဲ့ပစ္စည်းတစ်ခုပါခရီးသွားတဲ့အခါမုံမတဲ့မီစွန်းကိစ္စဆောင်ရွက်နိုင်ဖို့နာရီလိုတယ်မဟုတ်လားလက်မပတ်လို့မဖြစ်တော့အိတ်ထဲဆောင်ထားရတာပေါ့ဒီလိုနဲ့အိတ်ဆောင်နာရီလေးတွေကိုဖုံးကြီးနာရီလို့တော့အမည်တွင်ခေါ်ခဲ့ကြသေးတယ်
အခုခါမှာအဲ့ဒီဖုန်ကြီးနိုင်တွေကလည်းရှားလာပြီဆိုင်တိုင်းမှာအလွယ်တကူဝယ်လို့မရတော့ဘူးတချို့ဆိုင်တွေမှာရှားရှားပါပါတွေ့ပြန်တော့လဲဈေးကြီးတယ်လက်ပတ်နိုင်ဆိုတာပရိခယာ၈ပါးတည်းမပါတော့လဲခတ်သားပေါ့အိမ်မျက်မှန်တော့တက်ခွင့်ရထားပြီလို့တော်သေးတယ်ကိုင်းကိုင်းကထိန်ချောင်းပြန်ဆက်ကြအောင်ဆိုတဆောင်မုံလာပြေကြော်လို့ကထိန်ပွဲတွေပြီးပြီဆိုမှဖြင့်ကျုပ်တို့အလုံးရှုပ်ရတာတခုရှိရဲ့ပဒေသာပင်လှုပ်ထားတဲ့ငွေဆက်ကူတွေကိုပြန်ဖြုတ်ရတဲ့ကိစ္စပါပဲလူတဲ့လူတွေကလည်းသူတို့ရဲ့ပဒေသာပင်လေးကိုလှလှပပဖြစ်စေခြင်းရတာပေါ့ဒါမှကထိန်လဲတဲ့အခါတတနာနာဖြစ်မယ်မဟုတ်လားဒီတော့ငွေဆက်ကူတွေနဲ့ဆင်ရုပ်တွေလှုပ်ငကားရုပ်တွေလှုပ်ပြတ်တပ်ပုံတွေလှုပ်လှမယ်ထင်တဲ့ပုံမျိုးစုံအပြိုင်ဆိုင်လှုပ်ကြရောကထိန်ပွဲပြီးလို့ပဒေသာပင်တွေကျုပ်တို့အကြောင်းရောက်လာတဲ့အခါကျုပ်တို့လည်းအလုံးရှုပ်ရရောဗျာဘာကြောင့်လဲဆိုတော့တချို့ကငွေဆက်ကူတွေကိုအချုပ်ဆက်နဲ့တွဲချုပ်ထားကြတာကိုဒီတော့အချီချိုးတွေဖြုတ်ရတာကအလုံးတစ်ခုအချိုးကြတော့လည်းအယုတ်တွေလောက်ရမှာခိုင်ခန့်အောင်ကော်နဲ့ကတ်ထားကြတယ်ဒီတိုင်းဆွဲခွာရင်ငွေဆက်ကူတွေပြဲဆုပ်ကုန်မှာဆိုလို့ရေစိန်ထားရတော့တယ်ကော်တွေပျော်ကုန်ပြီဆိုမှအตาဆွဲခွာကော်အကျွင်းကြံကုန်အောင်ဆေးပြီးမှအချောက်ခံထားရတာချောက်သွားတော့လည်းငွေဆက်ကူတွေကတွန်းတွန်းလိမ့်လိမ့်ဖြစ်နေတတ်လို့စာအုပ်ထူထူကြားမှာညက်ပြီးဖိထားရသေးတယ်။နောက်တစ်ခါတော့ကထိန်ကာလပြီးကစားမှာကျုပ်တို့ဖုန်ကြီးเจ้าနေစီကိုတချောင်းပြီးတချောင်းလှဲ့ပြီးတင်ငန်းရောင်းဖို့ရှိပါသလားဖယားလို့လိုက်မေးလျှောက်တတ်တဲ့လူတွေရောက်လာတတ်တဲ့ကိစ္စပဲ။ကထိန်မှာအကက်ခံထားတဲ့တင်ငန်းတွေကိုပြန်ကောက်တဲ့သူတွေပေါ့။ကောက်ပြီးဘဲဆိုင်တွေပြန်သွင်းလဲတော့မပြောတတ်ဘူး။တချို့ចောင်းတွေကကထိန်ကာလမှာတင်ငန်းတွေလိုတာထက်ပိုပြီးရတယ်။ဒါပေမဲ့ចောင်းကစာတင်သားတွေအတွက်စာအုပ်တို့စာရေးကိရိယာတို့ចောင်းမှာခိုလုံနေတဲ့ဘုန်းကြီးចောင်းသားကလေးတွေရဲ့စာဝတ်နေရေးတို့အတွက်ကြတော့မပြည့်မစုံဖြစ်နေတယ်။ဒီတော့ပိုနေတဲ့တင်ငန်းတွေကိုပြန်ရောင်းလိုက်ပြီးလိုအပ်တဲ့စာအုပ်စာရေးကိရိယာစံစီစာအာလူငချောက်စတဲ့ပစ္စည်းတွေပြန်ဝယ်ရတယ်။ဒီချက်ကိုတိနေတဲ့လူတွေကကြောင်းတိုက်တကာလဲ့ပြီးတင်ငန်းလိုက်ောက်ကြတာပဲပေါ့ကျုပ်တို့ဆရာဦးလင်ကားတို့လိုဆရာတော်မျိုးနဲ့တွေ့ရင်တော့အဲ့ဒီလူတွေကိုကျုပ်တင်ငန်းပွဲစားမဟုတ်ဘူးလို့ပြောလွတ်မှတေးကြတယ်တင်ငန်းဆိုတာပြန်ရောင်းအပ်တဲ့ပစ္စည်းဟုတ်မဟုတ်ဆိုတာကတော့ပြောရခက်တယ်ကထိန်တင်ငန်းဆိုတာကပုဂ္ဂိုလ်ကိုအစွဲပြုပြီးလူရတာမျိုးပဲဒါအပြင်တင်ငန်းတွေကိုအများဆုံးအလို့ငါပြန်ရောင်းခြင်းမဟုတ်ပဲပရိယတ္တိကိစ္စအတွက်အသုံးပြုဖို့သာရည်ရွယ်ခြင်းဖြစ်တဲ့အတွက်အပြစ်တော်မရှိတန်ကောင်းဘူးလို့ယူဆရတာပဲလေဆရာတော်ဦးလင်ကားတို့လိုတိတိကျကျလိုင်းနာဆောင်ထိန်တဲ့ဆရာတော်ကြီးတွေကလည်းအများအပြားရှိပါတယ်ကျုပ်တို့ကတော့ခေဖုံကြီးလို့ဆိုရမလားမသိပဓာနာကြတဲ့ဝဏ္ဏိတိတ်္ခဗုဒ္ဓတွေကိုတိတိကျကျလိုက်နာတယ်တာမန်အသေးဖွဲကလေးတွေကိုကြပြန်တော့အခြေအနေအရလူတိုးပူလျှော်လုပ်ရတာပေါ့ခေကပြောင်းနေတာမဟုတ်လားဗျဥပမာဖုန်းကြီးယဟန်းများဟာပတ်စံငွေကြေးကိုကင်တွယ်သုံးဆွဲခြင်းမပြုရဘူးလို့ပညာချက်ရှိရဲ့ဒါကြောင့်လဲဖုန်းကြီးကိုငွေလူတဲ့အခါမှာဖုန်းကြီးရဲ့လက်နဲ့ငွေဆက်ကူမထီအောင်စာရိတ်ထဲထည့်ပေးရတယ်လူတဲ့ပုဂ္ဂိုလ်ကတစုံတစ်ခုအတွက်ရည်စူးပြီးလူရင်အဲ့ဒီရည်စူးချက်အတိုင်းပဲသုံးခွင့်ရှိတယ်ចောင်းပြင်မှုအတွက်ပါဖျားလို့ပြောလူရင်ចောင်းပြင်ရမှာပဲသုံးရတယ်တင်ငန်းတစုံအတွက်ပါဖျားဆိုရင်လဲထို့နီးအတူပဲအခြားကိစ္စသုံးလို့မရဘူးနဝကာမပါဖျားလို့ပြောပြီးလူရင်တော့လိုရာသုံးလို့ရတယ်ကောင်းပြီအလူငွေလက်ခံရမှာလက်နဲ့မထီအောင်ယူလို့ရပြီတချို့မသိနားမလဲလို့ဝိထုကိုစာရင်းနဲ့မထည့်ပဲကဲ့ရင်တော့ဖုန်းကြီးကရက်တောင်ကလေးထိုးခံလိုက်လို့ရသေးတယ်အဲ့ဒီငွေကိုပြန်သုံးပြီဆိုတဲ့အခါကျတော့မကင်ညင်လို့မရတော့ဘူးဥပမာကျုပ်ကကိစ္စရှိလို့အငါကားတစ်စင်းငားတယ်ဆိုပါတော့ဘလောက်ပေးရမလဲလို့မေးတဲ့အခါကားတကာက150ပဲစွန့်ပါဖရာလို့ပြောပြီဗျာငွေ150ကိုစာရိတ်ထဲထည့်ပြီးသူ့ကိုပေးရမလားခေါင်းကိုက်လို့ကွန်းရဆိုင်မှာပါရာစီတမုတ်ဝယ်ပြီးဆိုပါတော့တလုံးနှစ်ချက်ကိုစာရိတ်ထဲထည့်ပေးရမလားဘယ်ဖြစ်မလဲဒါမျိုးကြတော့လဲငွေကိုကင်တွယ်ရတော့တာပါပဲစိတ်ထဲမရှင်းရင်ညကြမှအဘက်ဖြေတော့ပေါ့ဆရာတော်ကြီးတွေကတော့ကပိယကိုငွေကင်ခိုင်းတယ်အလိုရှိရာကိုကပိယကပဲဝယ်ချမ်းပေးရတယ်ကျုပ်တို့ကတော့ဒီလောက်လဲဖုံးကန်ရှိတာမဟုတ်ဘူးနေရာတကာတိုင်းလဲကပိယကိုဘယ်ခေါ်သွားနိုင်မှာမလဲ
Now the Kua, Pongi Yahamiaha, Maduga Mane, a do, the Mu Oma, Jaysa Chim, Buya, Ulu, so Tabi met. Kayi Dwade a car, the car delay, Deku Gamma, when dead in day at a babe. Pido at the car, Mulema, she de Taikanda Kanga, Son Sabu, Payde, so Bazo. Eddie Taikanga, le, Shita Daye, also, Mini Dapchen, it is so Bazo. Eddie a Kaya a Boma, a char come on Kunakan she. Eddie a candy ma, may mighty she name a mamma. Doroya out my she de a camel, Mawinian Musso Lupe, Pibamale. Eddie do that to a Jesuin. About don't that the kind of mabe, payas in tire of Lupini, my bo. Nubia lune musanea, dikanjin edema. Payas in to a mammali obe, kaka da da nia, beat her agube, Jesu diabi ome. Tito, a bo da de bari, I own nematane. Shall need it a kaye, by net a warm wine with a dima pubi. Eddie a kaye, a mimia so niama da Sam Yamu, but I not tire or a bo. Kiji ga pyaung le do dat ni de lu de ga le khin na ani pyaung le ni de chauk do a tommi yahan ma houd do lu de ne kin kwa bi ni lo ma ya u di do khin ne le taha za da phit aw win ni ne le nyi nyu aw thain chang ni thain ya ya da be da ma le tadana ro ji ti dan pyan bwa me ma houd la ta ke do le phong ji ne lu so da ta mye de ta ye de sat sat ni thain ya bi a sin thi twe sat sat mu shi be me Say, I the bawajin, long one to Ramaho Puvia. Tito, Takataka, Pongine, Lujama, Quaja, a lady, Pitta Dabo. A cool chamber, Ludodo, Yamaha, Pada Ego, Lysa Lajae. A Ludana, Bududi, Pomyalae. Daha Jena, Wandazia, a chape. Tobe met a cholurima, Mati, Namale, a lady, Shini, did it. Ubama Sobaro, Shikogoro, Gesa. Ludodo Mamiaha, Payago web pipi, Pony Hango web pipi, Luji Miba, Saya the Mago web pipi, Gadore a car, Lao Chibi Udonian Chala, be your tenny jara. The Gaga, Tijing Abane, Sunday the Jash, Chico Garoda Pulure. Balu Lesuro, Uzua Sanjang Tayame, Dunapago, Say Tayame. The download, Dunapane TV, Lao Chiame. La Chowney Gagaji Mahobu. Jabuli Mialu, La Chownego, Sebi, Suta Dine. Lao Chitare, Lena Paha, Napuma, Tini Yame. Dilo ne Tama, Misoma, Lawago, Jamie Mocha. Pido, Dunapago, Jamie Mocha. Ugango, Nubi, Jamie Natia, Babia Weyame. Tini Yama, Dakudri Tabo Lure. Pony Yahamiago, Shakobo, Madendore, Kamio Shide, Sura Babe. Pony de Baha, a Jangaisa, the Kujang Pisi. She chone lo pisi. Kanagoma ting amashibe, then my miada wit hare a chainsoye. Eddie ponygo, mache koyau. The car, panasitare ponygo le, mache koyau. The choga madilo, lama gosea pony duer car, tanshe koda jare. Eddie car ponyga, silare panago chubby, a shiko kayare. Shaku kama, magadi, dasi seado payaga. Kale tangere, jauna jaundu lady go. Poda bada yin jemu ten nampun lip ten ja baby. Sane da ja, shiko garoda jada miado. Jopi emadan wanda be deep in me by. Pure meso in miaji bobya. A loop ye see kalubo. A lumaka adep ye see. Satin and song. Masatin and song. Sadi pin pure in so mama hobu. A cool joke biojin agado. Loom yane tidu sasa yama. Quaja ja picayade, jong di mia babe. Ay, pony miaza gabio be so dole. Shallow mayado be go quit, no? Deacon lasan at San Nathan like bow. Diluvia. Joha seado uling asima. The bell let out pit a doja ne gabi. The nate and I do, seado ga jugu cobi, dilu mainabia. Kuroha, the name a dio sea pit, nani yago sakayama. Tito, a twig jong so ni yao, jong de jong ma, tene lao jong doa tang ye so be, shuali de yaga jong would look like de. Shuali a dodo kaune, galangani pe sin be lene doa. Pido de ka chong yu dang santa be my yago yauda. Shuadu yadariga say yai jan de yang ten yare. A manga yu da puin in yaraba. Pony goro emadan yu de de, ale a go jare. Asasa yaya, ponyu, diamond, shijare.
အလူလုံးလို့အငိမ့်ငားရအောင်ဖုံဖုံဘယ်အငိမ့်ကြိုက်လဲဖျားလို့လာမေးကြတာဒီတခါရွေးချယ်ပွဲကြရင်ဥတုပ်ကြီးကိုပြန်မရွေးပါစေနဲ့ဖျားသူကလှုပ်အားပေးခဏခဏခေါ်တယ်ဓာမြေဩဇာဘိုးတွေလည်းကောက်ထားပြီးတဝက်လောက်ပဲပြန်ထုတ်ပေးတယ်ဖျားလို့လာတိုင်ညတဲ့သူတွေလည်းရှိရဲ့တချို့ကတော့ဒီမနက်ပဲဝတ်တကောင်ပေါ်လို့ဝိုင်းလွင်းသားလက်လက်ဆက်ဆက်ချက်ထားတာလာကတ်တာပါဖျားဆိုတာကလည်းတမျိုးဆယ်အိမ်မှုတယောက်ကတော့သူသမီးမင်္ဂလာဆောင်လုံးမကိုမိုးဖြတ်မှဆိုးလို့မိုးမရွာအောင်လှုပ်ပေးပါလို့လာလျှောက်တယ်။မိုးခေါင်တဲ့အခါမှသာမိုးရွာအောင်ငရံမင်းပရိတ်ရွရတာရှိတယ်။မိုးမရွာအောင်တော့မလှုပ်ကောင်းဘူးပြောတော့အဲ့ဒီငရံမင်းပရိတ်တပည့်တော်ကိုတင်ပေးပါလို့ဆိုတယ်။ဘာလှုပ်ဖို့လဲမေးတော့ငရံမင်းပရိတ်ရွရင်မိုးရွာတယ်ဆိုတော့အဲ့ဒီပရိတ်ကိုဖြောင်းမြန်ရွရင်မိုးတားနိုင်မယ်လို့ထင်လို့တဲ့။ဒီတော့ကြုတ်လဲသူကျေနပ်အောင်ရှင်ဥပကုတ်ကိုတော်ကြီးကတော့လေမုန်တိုင်းနေပါလေတားပေးနိုင်တဲ့အတွက်ဆူတောင်းပြေဖို့လို့ပြောလိုက်ရတယ်။ဒီထက်ဆိုးတာတစ်ခုရှိသေးတယ်။တရက်မှရွာရဲ့အရှိချမ်းနဲ့အနောက်ချမ်းကလူကြီးတချို့ကြုတ်စီရောက်လာကြတယ်။ရွာရဲ့အလယ်မှာချောင်းလက်တက်လေးတစ်ခုဖြတ်စည်းနေလို့ရွာကအရှိချမ်းအနောက်ချမ်းကွဲနေတာကိုသူတို့ကဘာလျှောက်တယ်လဲဆိုတော့ရွာရှိချမ်းနဲ့အနောက်ချမ်းဘော်လုံးကန်ညာဖို့ကိစ္စမှာဒိုင်လူကြီးပြဿနာတက်နေလို့တဲ့တဖက်ဖက်ကလူကဒိုင်လို့ရင်ကိုယ့်ဘက်အပိုင်းမျက်နှာသာလိုက်မှဆိုးလို့တဲ့အရှင်ဖျားပဲဒိုင်လူကြီးလှုပ်ပေးပါတယ်ဗျာကျုပ်လည်းဒါဖုံးကြီးအလုံးမဟုတ်လို့မလုံးနိုင်ဘူးလို့အပြတ်မငင်းကျင်တာနဲ့ကျုပ်ကဘော်လုံးမွဲတွေပါကြီးကြည်တောင်ကြည်ဘူးတာမဟုတ်ဘူးစီးမြဲစီးကန်းနေနားမလဲပါဘူးလို့ပြောတော့တိတ်ထွေထွေထူးထူးရှိတာမဟုတ်ပါဘူးဖျားလူချရင်ဖြစ်ဖြစ်ဘောလုံးကိုလက်နဲ့ထိရင်ဖြစ်ဖြစ်ဝီစီမှုတ်လိုက်ရုံပါပဲဖယားဗုဒ္ဓဝီစီမှုတ်ရအောင်မယ်ဆိုပါလားကျုပ်တို့ငယ်ငယ်စာတင်သားဘဝကရှုမဝမဂဇင်းစာအုပ်ခိုးဖတ်ရင်ကုသရေးတဲ့ဝစီကံဝိထုကိုဖတ်ဖူးတယ်ဟိုထဲမှာကတော့မျိုးကပြန်လာတဲ့ခေတ်ပညာတတ်မှုဒိုင်လူကြီးလောက်ခိုင်းတာထားပါတော့အခုဟာကဘယ်နဲ့ဖုံးကြီးကဒိုင်လူကြီးလောက်ရမယ်တင်ငန်းတလွားလွားဝီစီတရွှီရှီနဲ့ကွင်းနဲ့လျှောက်ပြေးနေလို့ကတော့ဘလောက်ကြည့်ကောင်းလိုက်မလဲလို့ဒီလိုရှိတယ်ဒကာကြီးတို့ရဲ့ကျုပ်တို့ဖုန်းကြီးတွေဟာနေစာဂီတဝါဒိတစသည်ဖြင့်ရှောင်ကျင်ရရာရှိတယ်ဝီစီဆိုတာကတူရိယာထဲမှာအပါဝင်မဟုတ်လားဖုန်းကြီးအနေနဲ့မမုတ်အပ်ဘူးလို့ဥပေတမြင်နဲ့ညင်းတော့လဲအရှင်ဖျားကမတင့်တော်တာတွေ့ရင်လက်သာမြောက်ပြလိုက်ပါတရားရုတ်ကကိုစားဝီစီမှုတ်ပေးပါလိမ့်မယ်လှုပ်ပြန်ရောကျုပ်လည်းကြံဖန်ပြီးအကြောင်းပြရပြန်တာပေါ့ဒိုင်လူကြီးလှုပ်လို့မတော်တဆတဖက်လူကိုလိုက်မိရင်အဘတ်တင်းနေမယ်လို့ပြောရတယ်နောက်ဆုံးတော့ဘလို့ဈေးတဲ့သွားကြတယ်လဲဆိုရင်ဒိုင်လူကြီးကတော့အရှိချမ်းကတယောက်အနောက်ဖက်ချမ်းကတယောက်နှစ်ယောက်ကကွင်းတစ်ဖက်စီခွဲပြီးတာဝန်ယူရမယ်မကစားခင်မှာဒိုင်လူကြီးနှစ်ယောက်လုံးကျုပ်ရှိမှာ၅ဘာတီလာယူပြီးချောင်းမတ်စွာကြီးကျက်ဆုံးဖြတ်ပါမယ်လို့တစ္ဆာရီတောက်ပြီးဂတိပေးရမယ်ဒီလိုကိုလွန်ခဲ့တဲ့15နှစ်လောက်ကျုပ်ဒီချောင်းကိုရောက်ခါစားတော့ကဆိုရင်အရက်ထဲကလူတွေကသူတို့အိမ်ကတိုင်ကပ်နာကြီးပြည့်ရင်လဲကျုပ်ကိုလာပြင်ခိုင်းတတ်ကြတယ်တချို့ကလည်းတပည့်တော်ရဲ့ရေဒီယိုကြီးကတကြည်ကြည်မြည်နေတာဖုံဖုံလာကြည့်ပေးပါအောင်လို့လာပြတတ်ကြတယ်ဟုတ်လဲဟုတ်ပါတယ်ဥပဇင်းတချို့ဟာနာကြီးလဲပြင်တတ်တယ်ရေဒီယိုတွေဘာတွေလဲကလိတတ်တယ်မဟုတ်လားဒါတင်မကဘူးဖုံးကြီးဆိုတာဘေးရင်ရတရာအကြောင်းလေးလဲနည်းနည်းပပတီးမိခောက်မိရှိရတယ်ခလေးနာမည်မဲ့တာတို့ဇာတာဖွဲ့တာတို့အတွက်တကာတကမားတွေကအကူအညီတောင်းလေးရှိတာကိုဒီအတွက်တော့တိတ်မခဲရင်လာပါဘူးကျုပ်တို့တင်ခဲ့ရတဲ့ဖုံးကြီးစာထဲမှာဘေးရင်အခြေခံတွက်နီးတွေပါခဲ့တာပဲလीတခုတော့ရှိရဲ့တန်ဃာတော်တပါးဟာပရိယတ္တိပရိပတ္တိတခုခုမလုပ်ပဲကိုကျိုးစည်းပွားအလူငါဘေးတွင်ဟောစားတဲ့သဘောမျိုးတော့လုပ်ခွင့်မရှိဘူးဆွန်ကွန်အလူရှင်တကာတကမတွေရဲ့အကျိုးအတွက်တတ်နိုင်သလောက်ကူညီဖြည့်ရှင်းပေးတာမျိုးပဲဖြစ်တဲ့လက်လာပါကိုမမျော်ကိုရဘူးဒီနေရာမှာတကာတကမတွေကလည်းအမျိုးမျိုးသူတို့ရဲ့ဆန္ဒတွေကလည်းအမျိုးမျိုးတပည့်တော်ယာရူတိုးဖို့နည်းနည်းထင့်နေလို့ဇာတာလေးစစ်ဆေးပေးပါအောင်ဖယားတပည့်တော်စားတောက်ဆိုင်ဖွင့်မလို့နာမည်လေးရွေးပေးပါဆိုတဲ့လူမျိုးဖုံဖုံရဲ့တက္ကမကြီးကိုလည်းကြည့်ပြောပါအောင်တပည့်တော်ရှာသမျှသူ့ပိုကာဝိုင်းမှာဖြုံးပစ်တာနဲ့ရှိသမျှကုံတော့မယ်ဆိုတာကလည်းပါသေးတယ်အိမ်ကတက္ကကြီးကညာညာအိမ်ပြန်မအိပ်တာတလားလောက်ရှိပြီဖယား
เสียดายเลยบาลีลูกบีบ่าวงลูกกูยี่ดาวน่ะปีรอตะเบรอญาก็ไอ้แม่แท้มาแป้นนี่อะญาจีมัดแต่พยาสู่เลยหลูမျိုးတွေလည်းရှိသေးရဲ့กูยี่တင်น่ะกูยี่ဖြည့်ရှင်းတင်น่ะဖြည့်ရှင်းပြီးกูနဲ့မအပ်ဆက်တာကြတော့လဲကြည်ကောင်းပြောပြီးရှောင်ရတာပေါ့တခါတခါကြတော့လဲဘယ်လိုမှရှောင်လို့မဖြစ်တာမျိုးရှိတယ်ဘေးတင်ရတရားဆိုတာနဲ့နင်းနယ်ပြီးဖြစ်လာတတ်တဲ့ကိစ္စပဲပယောကပေါ့ တကယ်တော့ပယောဂဆိုတာလောကီနဲ့ပူဆိုင်တယ်သူ့ပေမဲ့ဘုံကြီးဆိုတော့ဖုံးတကူကြီးတယ်တင်ငန်းရဲ့အချိန်ဟာရှိရဲ့နတ်တွေကတော့ရှစ်ခိုးကတော့ကြရရတယ်ဆိုတော့လူတွေကအစိမ့်တည်းရဲ့နာနာဘာဝကိုနိုင်မှာပဲဆိုပြီးအားကိုးကြတာပေါ့လीကျုပ်လည်းအဲ့ဒီမှာအတွေ့အကြုံတစ်ခုကြောင့်ပြောပြအောင်မယ်တညာတနိုင်မှာပေါ့ညာဘက်ဖျားရှစ်ခိုးပြီးကျိမ့်မယ်လို့တဲ့အချိန်မှာ ရက်ွက်ထဲကတကာတချို့ကြောင်းကိုရောက်လာကြတယ်။ဘာကိစ္စလဲမေးတော့ကျုပ်ဆုံးကန်ကြွနေကြအိမ်တဲ့အိမ်ကတကာမတယောက်အမောက်ပယောဂဝင်ပူးနေလို့လိုက်ကြည့်ပေးပါတဲ့။ကျုပ်ညင်းလို့ပဲဖြစ်မလဲ။ကျုပ်ရဲ့တကာရင်းနေဖြစ်နေတော့တန်းနိုင်တလောက်တော့ကူညီရမှာပဲဆိုပြီးလိုက်သွားရတယ်။တကယ်တော့ကျုပ်ကပယောဂတွေပါလိုက်စားခဲ့ဘူးတာမဟုတ်ဘူး။ပရိယတ်တိကိစ္စသာကျွမ်းကျင်တာ။သို့ပေမဲ့ဘုံကြ
အိမ်မော်ကိုလမ်းတက်လိုက်တဲ့အခါအမောင့်ပယောကပူးနေတယ်ဆိုတဲ့တက္ကမဟာအိမ်ရှိခန်းမှာထိုင်လို့အသားတွေတဆတ်ဆတ်တုံပြီးငါ့ကိုဘာမှတ်တယ်လဲငါ့ကိုဘာမှတ်တယ်လဲအားလုံးဒုက္ခတွေ့သွားမယ်လို့အော်နေတာတွေ့လိုက်ရတယ်ထူကြတာကတော့အတန်ကပင်ကိုအတန်မဟုတ်ပဲယောက်ျားတစ်ယောက်လိုခတ်အော်အော်ဖြစ်နေတာပဲကျုပ်လည်းဖျားစင်ဘက်ကိုရှောက်သွားရင်ဟေးဘာဖြစ်နေတာလဲလို့မေးလိုက်တော့အဲ့ဒီတက္ကမကကျုပ်ကိုမော့ကြည့်တယ်အမေဘဂဝါပါလားကျုပ်တစ်ချက်တော့တွန့်ငင်နေဖြစ်သွားသေးတယ်ပြီးမှဖျားစင်ရှေ့မှာတမင်ကိုထိုင်ချလိုက်တယ်အခြေအနေကိုသုံးသပ်ကြည့်တယ်သူဟာတကယ်အမောင့်ပယောကပူးကပ်နေတာဖြစ်ချင်လဲဖြစ်မယ်ဒါမှမဟုတ်ယောဂဝေဒနာတစ်ခုခုကြောင့်စိတ်ကြောက်ကြရဖြစ်နေတာလဲဖြစ်နိုင်တယ်တကယ်လို့အမှန်ပဲနာနာဘာဝအပြတ်မောင်ဖြစ်နေတယ်ပဲထောင်းသူကအစင်းနှိမ့်နဲ့အယူပါဘုံကလာတာကျုပ်ကဖုံးတော်ကြီးသူ့ထက်အစစအရာရာအစင်းမြင့်နေကျုပ်ကသူ့ကိုတစ်ချက်ကြည့်လိုက်တယ်သူကကျုံနဲ့ကြကြမျက်နှာချင်းမဆိုင်ဘူးမျက်လွာချသွားတယ်ကျုံအနေနဲ့သူ့ကိုဘလို့ပုတ်ကိုပါလဲလို့တလေးတစားဆက်ဆန့်စရာမလိုဘူးလို့ဆုံးဖြတ်လိုက်တယ်ဒါကြောင့်မင်းဘသူလဲလို့လေတန်ခတ်မှမှာပဲအမိတ်ပေးတယ်လို့မေးလိုက်တယ်သူကဘာလို့ပြောရမှာလဲအမေမပြောလို့ပဲရမလဲဒုက္ခလလတွေ့သွားမှာပေါ့ပြောစမ်းမင်းဘသူလဲမပြောဘူးငါ့ကိုဘာမှတ်နေတယ်လဲဟမ်ကျုပ်ကဟောက်လိုက်တယ်သူကခေါင်းငုံထားပြီမဲ့အာခံမဲ့ပုံမျိုးဖြစ်နေတယ်စက်မေးလဲပြောမှမဟုတ်ဘူးဆိုတာတွတ်မိလို့မိကွန်းတစ်မျိုးပြောင်းမေးလိုက်တယ်ဘာလို့ခြင်းတို့ခုလို့နှောက်ရှက်ရတာလဲသူကမဖြေဘူးကျုပ်လည်းကြမ်းမြင်ကိုဖြန်းကနေရိုက်လိုက်ပြီပြောလေသူနည်းနည်းကြောက်သွားပုံရတယ်တစ်ချက်တုံသွားပြီးတော့ပြောတယ်အအေးတောက်ချင်လို့မထင်မှတ်ထားတဲ့အဖြေမျိုးကျုပ်နည်းနည်းကြောင်သွားသေးတယ်ဘေးကဝိုင်းအောင်ကြည့်နေတဲ့လူတွေတောင်ပြုံးစီစီဖြစ်ကုန်ကြတယ်ကျုပ်စိတ်ကူးတစ်ခုပေါ်လာလို့အမေရရဆဆအအေးတော့မရဘူးဟေးဖယားစင်ကညောင်ရီအိုးနဲ့ခွတ်တခွတ်ယူခဲ့စမ်းအိမ်ရှင်တကာကညောင်ရီအိုးနဲ့ဖန်ခွက်တလုံးကိုယူလာပြီးချပေးတယ်။ကျုပ်ကညောင်ရီအိုးတဲကရေကိုဖန်ခွက်ထဲထည့်ပြီးသူ့ရှေ့မှာချပေးလိုက်တယ်။ဒီရေကိုတောက်ဆန်းမတောက်ဘူး။မတောက်လို့မရဘူး။ငါအမိန်ပေးနေတယ်တောက်။မတောက်ချင်ဘူး။အဲ့ဒီရေတွေကမတန့်ဘူး။ပိုးလောက်လန်းနေနဲ့။ဘာရမလဲတောက်ဆိုတောက်။ဒီရေတွေမတောက်ချင်ဘူးရေတန့်ဘူးဝယ်ပြီး။ကျုပ်မျက်ခုံးပင့်လိုက်မိတယ်။တကယ်တော့မလွယ်လဘူး။ဘာဆက်လို့ရမလဲလို့ခေါင်းကိုပုတ်ပြီးစဉ်းစားတယ်။လူတွေအကြံအိုက်တဲ့အခါခေါင်းကုတ်တယ်လို့ပေါ့။ကျုပ်တို့ဖုန်ကြီးများကတော့သပင်မရှိတဲ့ခေါင်းကြီးပဲပုတ်ရတာပဲ။တခုတော့သွားတွေးမိတယ်။နာနာဘာဝဆိုရင်ရေတံမူးတွေဘာတွေတိမာမဟုတ်ဘူး။ရိုးရိုးစိတ်ကြောက်ကြရဖြစ်တာများလား။ဒီတော့ကကဲအဲ့ဒီတောက်ရေတံတောက်ပြီးရင်ဆက်အနောက်ရှက်မပေးပဲထွက်သွားမလား။သူခဏတွေးနေပြီးခေါင်းငိမ့်ပြတယ်။ကဲရေတံမူးသွားရှာကြစမ်းကံကောင်းညင်တော့ရက်ကွက်ကတင်မောသားအိမ်တိန်ကရေတံမူးရလာတယ်ကျုပ်လည်းရေတံမူးကိုရှေ့မှာချပြီးမြစ်တာတုပ်ရွတ်တယ်ပြီးတော့ရေတံကိုဖန်ခွက်ထဲထည့်ပြီးကဲတောက်
သူကခဏစိုက်ကြည့်ပြီးယူတော့တယ်ပြီးတော့ထပ်ပြီးအောင်ကိုကကိုထဲတော့ဆိုတော့ရေတံမှုကိုယူပြီးဘူးလိုက်မောချလိုက်တာအကုန်ပြောင်းတာပဲဒီတော့မှကြုတ်လဲအသင်ယူသွားတဲ့စိတ်ပတိကိုလယ်ဘေးမှာဆွဲပေးပြီးကဲထွက်သွားစမ်းလို့ပြောလိုက်တယ်သူကကြုတ်ကိုတစ်ချက်မော့ကြည့်ကွာကနေတမ်းပြီးကြုတ်ကိုကြောင်တောင်တောင်နဲ့ကြည့်ရင်ကဟင်းဖုံဖုံဘယ်တော့ကကြွလာတာလဲဖရားလို့ပင်ကိုတန်နဲ့ပြောပြီးဥချတယ်အဲ့ဒီအခါကျမှကြုတ်လဲတက်ပြင်းချနိုင်တယ်အဲ့ဒါပါပဲလေကျုပ်တို့ဖုန်းကြီးတွေဟာတကားတွေလူတဲ့ဆွန်းကိုစိန်ကြကြစားနေကြတာမဟုတ်ပါဘူးပရိယတ္တိပရိပတ္တိကိစ္စဆောင်ရွက်ရင်ကြုံရင်ကြုံသလိုတကားတကမတွေရဲ့အခက်ခဲကိုလည်းတတ်နိုင်သလောက်ကူညီဖြည့်ရှင်းပေးရသေးတယ်ဆိုတာသိစေချင်လို့ကျုပ်ရဲ့အတွေ့အကြုံလေးတွေကိုရှေ့ရှေ့ဝေးဝေးပြောပြနေရတာပါဟောပြောရင်းဆိုရင်စာတင်သားတွေအောင်နေ့လယ်စာဝါတတ်ဖို့လာနေကြပြီကဲပရိမရှိတဲ့ဖုန်းကြီးပါဇက်ကိုပရိယတ္တိစာပေတင် जा ပို့ချတဲ့ဘက်မှာအတုံးချလိုက်အောင်မယ်တကာကြီးတို့လည်းညောင်းလာရော့မယ်ပြန်ကျင်ကြပြီရော့နောင်ကြုံတဲ့အခါကျမှတီတင်တီထိုက်တာလေးတွေပြောပြကြသေးတာပေါ့ဟုတ်စပဇင်းတက်စင်ကတစေးတစောင်းလေးလာခဲ့မှုများဆရာတော်အချို့ဤမိန်ကြားချက်များနဲ့ဗုဒ္ဓဘာသာယဉ်ကျေးမှုဆိုင်ရာစာပေအချို့မှထုံနှုတ်စီစဉ်ရေးသားထားခြင်းဖြစ်ပါသည်မင်းလူအစီအစဉ်လေးပြီးဆုံးသည့်အထိနားဆင်ပေးခဲ့လို့ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ channel လေးကိုကြိုက်နေတဲ့အပြင် like and subscribe လေးလုပ်ခဲ့ပြီး video အသစ်လေးတွေတင်နိုင်သိနိုင်ဖို့ဖေးရခေါင်းလောင်းလေးကိုနှိပ်ခဲ့ပေးဖို့တောင်းဆိုချင်ပါတယ်ဖတ်ရှုစီလိုတဲ့စာအုပ်များရှိရင်လည်း comment တွေရေးသားပြီးတော့တောင်းဆိုနိုင်ပါတယ်ခင်ဗျာမင်္ဂလာရှိသောနေ့လေးဖြစ်ပါစေ